โอเคกดทุนทุกอย่างมันนี่ก็แกนี้ PDF ตัดพวกวันนี้เนี่ยสักการะตัดพวกดีเช่นนี้มีธรรมะตัดพวกพิจารณาจ้าลูกจังหวะเปลี่ยนแปลงขึ้นมาเอ็มมันนี่ก็บอกว่าคือว่าสิ่งของสิ่งจัดเลยอ่ะพลัดดิวิโอช่อซวยเลยบ่เนาะดีดูไปมอเตอร์ดิวิโอช่อซวยเลยพี่เองยังยังส่วนมีดิวิโอช่อซวยเลยคือว่าสิ่งของสิ่งใดส่วนลูกไม่บอกเลยดิวิโอป่ะพี่บอกก็เสียตัวเลยดีสักการะตรงเนี่ยจิ้มหม้อตีซาเลยบ่အဲဒီလာလေးပေါ်မှာဆက်လက်နဲ့နှစ်လက်ပါတယ်ဆရာတို့တောက်တင်နေပေါ့နော်အဲ့ဒါကိုချင်းမမြကြောင်းလိုက်စံတက်လာတာကျွန်တော်ကနေ PDF တွေကနေမြို့နဲ့ဒီချင်းမမြကြောင်းအတွင်းမှာစဝင်တာနဲ့စဖြစ်တာပဲဒီချင်းမမြအတွင်းမှာကျွန်တော်တို့မနေ့က6နေရာလောက်ဖြစ်တယ်ဆရာဘယ်ချင်းဖြစ်တာလဲခင်ဗျအော်မနေ့ကကျွန်တော်တို့9နေရာချက်ကျွန်တော်မှာစဖြစ်တယ်ကိုဘက်ကတော့တယောက်မှထိကိုင်မရှိဘူးကျွန်တော်တို့ဒီကနေ PDF တွေကပေါ့ဗျာတယောက်မှထိကိုင်မှုမရှိဘူးသူတို့ကပေါ့အင်အား30လောက်ကြတော့လို့ကြားတယ်ကျွန်တော်တို့ချိတ်ဆက်ပြီးနေတဲ့ကကြောအတိကြလည်းမကြားရသေးဘူးဒါပေမဲ့ခဏမျိုးဟိုဝင်တဲ့ခါမှာအလောင်းတုံးတွေပြစ်ချပြီးတော့သူတို့အဆက်ကိုဆက်ဆံသွားတယ်လို့ကျွန်တော်ကြားရတယ်ဒီစကားစဘက်က30ကြတယ်ဆိုတော့အတီးပြူလို့တော့မရဘူးပေါ့ဟုတ်တယ်ဆရာကျွန်တော်တို့ခဏသိအောင်ကြီးကိုဖုန်းချိတ်ဆက်ပြီးနေတဲ့ခါကျတော့လည်းဖုန်းမကင်တာနဲ့ဟိုမအားရနဲ့ပေါ့နော်ဘလို့မှဆက်တွေ့လို့မရဘူးဖြစ်နေလို့ပါအဲ့တော့တိုက်ပွဲကမနေ့ကဘယ်ချိန်နဲ့ဘယ်ချိန်လောက်ထိဖြစ်တာလဲသူတို့ဝင်လာတာက9နာရီမပြည့်ခင်တော့ဝင်လာတယ်အဲ့ဒီအချိန်မှာကျွန်တော်ဘက်ကလက်နက်ကြီး3ချက်စဖြစ်တယ်ပြည့်တဲ့အချိန်မှာသူတို့ကတော့ဒလဲဆက်ပေါ့နော်မနာမ်းပြည့်တယ်လက်နက်ခေးရောလက်နက်ကြီးရောပေါ့နော်တချို့ဆိုရွာထဲတောင်ကြာတယ်လင်းမြေဆိုတဲ့ရွာဆိုရင်ဓားတကောင်တည်တယ်အိမ်နှလုံးပြတ်တယ်လက်နက်ကြီးနဲ့ပြည့်တာပေါ့အဲ့ရနေပြီးတော့သူတို့တော့ချောက်ဆန်တက်လာတယ်ထက်ဘက်မှာတော့ချောက်ပြည့်ကြတယ်ကျွန်တော် PDF တွေကဇလန်လုံးပေါ့နော်ချင်းလွေးမြေတချောက်လုံးပြည့်သွားတယ်ပြည့်သွားပြီးတော့ထက်ဘက်ကိုကျော်သွားပြီးတော့သူတို့ကဏီရောက်မှပဲသူတို့နားတယ်เบเนียลောက်ก็นี่เบเนียอธิอื้นมาไต่ป่วยผิดตาเลยไอ้6เจิงอ่ะ6เจิงอ่ะเราพวกกณีทัพมา3เจิงผิดดิกณีออฟมา3เจิงผิดดิอูทุนนูโดดีตะนินลานี่ก็เลยไต่ป่วยผิดติเด้เปล่าเอ้อน่ะเปล่าป่าวครับเนี่ยตะนินลานี่ก็มงยวานี่สั่นแตกละเลยชุยสายีสู่เดบุฑลินมิ้วเนี่ยเนี่ยยัวตะยัวมาพวกรู้แจ็ดดิแจ็ดพี่รอไอ้ยัวมาปะเนาะพวกรู้อวนกระเนี่ยเนี่ยพวกรู้ก็ซาผิดดิพวกรู้ก็เราพวก PDF ที่ชื่อได้ปิดณาญาณญาณพวกรู้ตีดิเอ้อน่ะพี่รอชุยสายียัวพวกรู้ตัดซ้วยดิတညာအိတ်တယ်အိတ်ပြီးတော့အဲ့ရွာကိုဝင်ပြီးတော့မှွေနောက်သွားတာပိုက်ဆံတွေပါသွားတဲ့လူတွေလည်းပါသွားတယ်စားတော့စရာတွေအကုန်လုံးယူငင်ပြီးတော့အဲ့ရွာမှာသူတို့ရန်တံမီပြစ်တယ်ဟာတယောက်ခြေတလုံးမှာမှန်သွားတယ်ပြီးတော့ကျတယောက်ကြဆုံးတယ်ကျွန်တော် PDF ထဲမှာမဟုတ်ဘူးဒေတာကံပြီးသူတယောက်ကြတယ်သူတို့မနဲ့လင်းတော့ကျတော့သူတို့ပြန်ဆုံဖို့လုပ်ကြတယ်ပြီးတော့ပြန်ဆုံတဲ့အခါမှာကျွန်တော်နဲ့တိုက်ပွဲတကာအကြိမ်ပြန်ဖြစ်တယ်ရဟရင်ရောက်လာတယ်ရဟရင်မှာကျွန်တော်တာမန်ရဟရင်မဟုတ်ဘူးဗျာပုံဒီပုံစံတွေပါအကုန်လုံးပါတယ်ကျွန်တော်တို့လှုပ်ရှားတဲ့နေရာမှာတို့တို့ဝဲသွားတယ်၃ဘက်ဝဲပြီးတော့ပြန်သွားတယ်ဒီအမြန်ရင်ထွက်ရဖို့အတွက်ကိုတို့တို့လာပြီးတော့ချိန်ချောက်တဲ့ပုံစံမျိုးနဲ့ပြစ်တော့ပြစ်မသွားဘူးကျွန်တော်တို့ဒီကနီ PDF ကတော့ဆရာကြဆုံးတော့ဟိုတခုမှမရှိဘူးဆရာသူတို့ဘက်ကအကြရှုံးကတော့၁၁ယောက်တော့ရှိလို့ကြားတယ်ဒါအတိအကျတော့မဟုတ်ဘူးပေါ့နော်ဆရာဒေတာကန်တွေတချို့ပြောစကားအရာဆိုရင်ဒီအလောင်းတဲ့သူတို့မျိုးခွေခေါက်နေရာတွေတင်သွားတာတွေတို့အဲ့မှာမင်းတော့မှတို့တို့ကမောင်ဟာရောက်ရင်မင်းတော့ဆိုတာတို့တို့တက်ပိုင်နေနေလို့ဖြစ်နေရလေအဲ့ဒီနေနေမှာစိတ်ကန်းကိုကပ်ပြီးရင်တို့ကတင်းမောဘွားနဲ့ကားဘိုးရွှေ့တင်သွားတာဆရာမနေ့ကတိုက်ပွဲဒီမှာကိုထွန်းထွန်းဦးတို့ဘက်ကဘာလက်နှစ်တွေသုံးလဲခင်ဗျကျွန်တော်တို့ဘက်ကတော့တူမီနဲ့လက်လုတ်ပေါ့ဗျာဟိုတူမီဆိုရတဲ့လက်လုတ်ပါပဲလက်လုတ်နဲ့ပဲသုံးရတာပေါ့ဗျာကျွန်တော်တို့ကတို့တို့လိုစစ်မီလက်နဲ့တော့တစ်ခုမှသုံးနိုင်တာမရှိခဲ့ဘူးလေကိုချင်းနေလည်းမသုံးနိုင်နေပါဘူးကိုထွန်းထွန်းဦးတို့ဒီကန်ဒီ PDF အဖွဲ့နဲ့ NUG အစိုးရကာဝေးဝန်ကြီးဌာနနဲ့ရောအဆက်အသွယ်မရှိဘူးလားရှိတယ်ရှိတယ်ဆရာချိတ်ဆက်မှုတော့ရှိတယ်ကျွန်တော်တို့ခဏနေမှာဟို NUG ချိတ်ဆက်ရေးဆိုပြီးတော့၃ရောက်ပေါ့နော်ရှိတယ်ဆရာအဲ့တော့သူတို့ရှိရောလက်နဲ့မရဘူးလားသူတို့စီကလောလောဆယ်ချတာရှိတော့ရှိတယ်ဆရာဒါပေမဲ့ကျွန်တော်တို့ခဏနေမှာကလက်နက်ကင်အင်အားအများကြီးရှိတယ် NUG ဆိုရနေနေလေပေါ့နော်ဒီလက်နက်ခဲရနဲ့ပတ်သက်ပြီးတော့တနင်္ဂနွေညသူတို့ဒီတနင်္ဂနွေလုံးကိုကိုကြီးထောက်ပံ့နေတာတော့သိပါတယ်ဒါပေမဲ့အများဆုံးဖြစ်ပျက်နေတဲ့နေရာတွေမြို့နယ်တွေတိုက်ခိုက်နေတဲ့နေရာတွေကိုဖြစ်နိုင်ရင်တော့ပေါ့နော်လောလောငန်းငါးလေးကိုကြီးပေးသိချင်တဲ့အကြောင်းတော့ကျွန်တော်တို့မြေတားရက်ခံနေတယ်ပေါ့နော် NUG အစိုးရဦးထွန်းထွန်းဒီစကိုင်းတိုင်းကိုဒီစစ်ကောင်စီဘက်ကသူတို့စစ်စင်ရေးအကြီးအကျယ်လုပ်မယ်ဆိုပြီးတော့ပြင်ဆင်နေတယ်လို့ကျွန်တော်တို့ကြားရတယ်ပေါ့နော်အဲ့တော့ရေရှိမှဘယ်လိုဖြစ်လာနိုင်မလဲအခြေအနေဘယ်လိုမျှော်မှန်းထားလဲစကိုင်းတိုင်းကိုပေါ့နော်စစ်စင်ရေးသိုးစစ်ဆင်တယ်လို့သူတို့ပြောလို့ဟိုရှိတယ်နှစ်ကြိမ်ရှိပေါ့ကျွန်တော်တို့ကြားနေတာဒီဦးတန်းလိုက်ဝင်လာတော့ကလည်းတစ်ကြိမ်ကြားတယ်ပေါ့နော်အရင်စစ်တိုင်းမှုတော့လည်းတစ်ကြိမ်ကြားတယ်ဟိုလုံနိုင်ခဲ့သလားဆိုတော့ဘာမှမလုပ်နိုင်ခဲ့ဘူးသူတို့စကိုင်းတိုင်းတိုင်းလုံးကိုဝင်နေဆိုရင်ကျန်တဲ့တိုင်းတွေလက်ဟာဖို့ရှိရ
သူတို့မှစစ်သားရင်ဟာမရှိတော့ဘူးကျွန်တော်တို့တော့မှဘာမှမပြစ်တဲ့မခတ်တဲ့ဘက်ကခုမှဒိုမီကန်ကြီးကြည့်နေတဲ့သူကတယောက်မှမကြပဲသူတို့ဘက်ကတည်နေတာဒီဟိုဖီဝါကြကြဘယ်သူမှမပြစ်နိုင်ပဲနဲ့ကြမ်းတမ်းလုပ်နေတဲ့ကောင်တွေပဲကြံတော့တာဆိုတော့ကျွန်တော်တို့ပြောနိုင်တယ်သူတို့ကပြည်သူတွေကိုရှော့သွက်ခဲ့တာခုဖြစ်နေတာပြည်သူနဲ့ဖြစ်နေတာသူတို့ပကိုင်းတိုင်းကိုဝင်ရင်မကွေးတိုင်းကထထုတ်လိမ့်မယ်မန္တလေးတိုင်းကထထုတ်လိမ့်မယ်ကျန်းတဲ့တိုင်းကထပစ်လိမ့်မယ်ပြစ်ပြီဆိုသူတို့စစ်ကောင်တွေကခနိုင်မှာလားအဲ့တော့ကျွန်တော်တို့ကအဲ့ဒီညာချက်တွေနဲ့ပတ်သက်ပြီးရင်းခုံမှလည်းမဟုတ်တော့ဘူးရင်းတုံမှလည်းမဟုတ်တော့ဘူးကနီ PDF ကောင်းဆောင်ဦးထွန်းထွန်းဦးရဲ့အခုပြောစကားတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတုံ့ပြန်ချက်မရရှိသေးပါဘူးခင်ဗျာအမေရိကန်ပြည်ထောင်စုကတော့မြန်မာနိုင်ငံရဲ့လက်ရှိပဋိပက္ခတွေအကြမ်းဖက်ဖြည့်ရှင်းမှုကိုလက်မခံနိုင်ကြောင်းပြောဆိုထားပြီးဖြစ်ပါတယ်ကျွန်တော်ခင်မောင်ဆိုပါခင်ဗျာဝါရှင်တန် DC ကတင်ပြလိုက်ပါတယ်